အားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မနေ့မှာတော့မင်းညပါနော်ဒီဒေါ်စန်းစုကြည်အိမ်ရောင်းမဲ့ကိစ္စနဲ့ပတ်သက်ပြီးတော့သတင်းတွေတော်တော်လေးပွားထားနေတာပေါ့နော်အဲ့ဒါကိုဒီတော့သတင်းထောက်ဒီကိုတက်ထွေးနိုင်နေဒီရှင်းနေဦးကြည်မြင့်လို့ပေါ့နော်ဒီအပြန်လာပေါ့နော်စကားပြောပြီးမှဆွေးနွေးထားတဲ့ဒီဗီဒီယိုဖိုင်အတူလေးတက်လာတဲ့အခါမှာကျွန်တော်လည်းတွားရောက်နားထောင်ကြည့်တဲ့အခါမှာအရင်မဲ့ကောင်းတယ်ပြီးတော့အရင်မဲ့ဘုဒ္ဓတာတွေရတယ်ပေါ့နော်အဲ့တော့ဒီမှာချက်ထုတ်လို့ပြရမယ်ဆိုပေါ့နော်ဒီဒေါ်စန်းစုကြည်အိမ်ကနိုင်ငံခြားသားအမိပောက်ထားတဲ့ဒီဥအောင်ဆန်းဦးကပေါ့နော်အမှန်ဆိုရင်အိမ်နဲ့ဒီလိုမျိုးအိမ်လိုမျိုးပေါ့နော်မြေပေါ်မှာရွှေ့ပြောင်းလို့မရတဲ့အပစ္စည်းတွေကိုယူလို့မရဘူးပေါ့နော်ဒါပေမဲ့သူတို့စကားဆနဲ့ပေါင်ပြီးမှဥပဒေတွေပြင်ပြီးမှသူတို့ရအောင်သူတို့ယူသွားတယ်ဆိုတဲ့အကြောင်းရယ်ပေါ့နော်ဒီအိမ်ကိုဝယ်တဲ့သူကဘယ်လိုမျိုးနောက်ဆက်တွဲအကျိုးတွေခံစားရမလဲဆိုတဲ့ဟာတွေကိုပြောထားတဲ့ဟာတွေရယ်ပြီးတော့ဒီတန်း90ဆိုတဲ့မြင့်မားတဲ့ဇင်းတို့ကိုဘာကြောင့်သူတို့မြင့်အဲ့လောက်ကြီးအမြင့်ကြီးတည်မှုမရအောင်လဲဆိုတဲ့အကြောင်းအရာတွေကိုပေါ့နော်ဒီဗီဒီယိုထဲမှာရှင်းပြထားတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့သူတို့ interview လို့တစ်ချက်လောက်တွားကြည့်လိုက်အောင်နော်တရားဦးကြီးမြတ်ခင်ဗျာအခုဒါဒွန်ဆန်းစုကြည်ဒီနေပေါ့နော်တက္ကသိုလ်ရိပ်တာလန်ချမ်းမတ်54ကနေကိုသူ့ရဲ့အကိုဖြစ်တဲ့အောင်ဆန်းဦးရဲ့တရားစွဲဆိုချက်ရပေါ့ကမာယုခရိုင်တရားရုံးကဒီနေ့ဒါအမိန့်ချလိုက်တယ်အဲ့ဒါကတော့ဒီအိမ်နဲ့ခြံကိုထုခွဲရောင်းချပြီးတော့ဒါရတဲ့ပတ်စံကိုခွဲယူဖို့ဆိုတဲ့အမိန့်ပေါ့နော်အဲ့တော့ဒီမှာစပြီးပြောတာဦးအောင်ဆန်းဦးကကြောင်းဖို့တရားရုံးမှာရှောက်လာတယ်လို့ပြောတယ်ပေါ့နော်ဟိုဒါနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ဥပဒေရှုထောင့်ကကျန်နေတယ်ဘလို့ရှုမြင်သုံးသက်ထားလဲဆိုတာဆရာအရင်ဆုံးပြောပြပေးပါဗျ။ तू ကဒီလိုပြဒီမူကတော်တော်စမ်းကြည့်တယ်။ဥအောင်စမ်းဦးကမြန်မာနိုင်ငံသားမဟုတ်ဘူး။အဲ့တော့မြန်မာနိုင်ငံသားမဟုတ်တဲ့လူကဒီမွှေပြောင်းနေတဲ့ပစ္စည်းကိုအမှုဆက်ခံွေမရဘူးဗျ။အနာကြီးတို့လက်စွပ်တို့ပါတို့အမှုတော့ရတယ်။မွှေမပြောင်းနိုင်တဲ့ပစ္စည်းကိုတော့အမှုဆက်ခံွေမရဘူး။ဒါမှမလို့ပြည်ထရေးဌာနရဲ့ခွင့်ပြုချက်ပေးမယ်ဆိုရင်အမှုရခွင့်ရှိတယ်ဆိုပြီးတော့လှုပ်ပြန်အောင်အဲ့ဒီမှာစင်ဆိုးကလက်ထက်မှာဥသိမ်းစင်လက်ထက်မှာခွင့်ပြုလိုက်တယ်အမိုရခွင့်ရှိတဲ့လို့တတ်မှတ်လိုက်တယ်ဒီလိုမျိုးပေါ့နော်အင်ယာဆိုရင်စပြီးမှခွင့်ပြုတာဒီဥသိမ်းစင်ဆိုးကနေစပြီးလက်ခွင့်ပြုတဲ့သဘောပေါ့နော်ဒီလိုလုပ်တဲ့ခါအဲ့ဒီမှာအောင်ဆန်းဦးကစပြီးတော့အမိုတောင်းဝင်ရှိသွားတာအဲ့ဒီကနေစပြီးစင်ဆိုးကဗက်လိုက်လာတာပေါ့နော်အဲ့ဒီတစ်ချက်ပေါ့ဗျာနောက်တစ်ချက်ကသူကဘယ်လိုလဲဆိုတော့ဒီမှုအကြောင်းအရာလေးနည်းနည်းပြောပြရင်သူကရန်ကုန်ခရိုင်တရားရုံးမှာတရားစာဆိုနေပေါ့ဆိုရတဲ့အခါကျတော့အမိတ်မှာဒေါန်ဆန်းစုကြည်ဘက်ကမကျေနပ်ဘူးပေါ့ဗျာတခြားပါတဲ့အမိတ်အဲ့ဒါမလို့တော့တရားလွတ်တော်ကပြင်ပေးလိုက်တယ်ဒေါန်ဆန်းစုကြည်ဆွဲဆိုတဲ့အတိုင်းပဲဆိုပြီးလုပ်တယ်အဲ့တော့တခါဥအောင်ဆောင်ကတက်ပြန်အောင်နေပြီးတော့တက်တဲ့အခါကျတော့နေပြီးတော့တရားရုံးကနေတော့ဘာကိုအတည်ပြုလိုက်လဲဆိုတိုင်းတရားရုံးရဲ့ဟာကိုပြန်တည်ပြီးပြုအဲ့ဒါဘာလဲဆိုတော့ဒီချမ်းကိုထောက်ဝဲဝဲဟိုဘက်တချမ်းမှာ54ချမ်းမှာပန်းတဲ့အိမ်ကိုဒေါန်ဆန်းစုကြည်ယူဒီဘက်ချမ်းတစ်ဝက်နဲ့အဲ့မှာအိမ်တစ်လုံးရှိတယ်အဲ့ဒါဥအောင်ဆန်းကယူဆိုပြီးတော့တရားထုတ်တော်ချုပ်ကနေပြောအမြင့်ဆုံးတရားရုံးပေါ့ချလိုက်တယ်အဲ့ဒီပေါ်မှာဥထုထုဥရှိကိုတရားသူရုပ်ရှိကိုတရားစီရင်ဥပပုံမှန်20ရသူမတရားခံနေရပါလေဒါတော့မလို့တရားကိုပြန်ပြီးတော့စစ်စစ်ပြီးတော့အကြမ်းနာပေးပါသူကတင်တယ်ပေါ့တင်တဲ့အခါကျတော့နှစ်နှစ်တီတီအဲ့မှုကမပွင့်ဘူးအဲ့လိုဝိုင်းတင်တဲ့ဒီလိုတရားသူချုပ်ကိုတင်တဲ့အမှုပေါင်းကလည်းရာနဲ့ချီရှိတယ်ကျွန်တော်ထောင်ထဲတော့မှပြောတော့ပါဘူးကျွန်တော်တိလောက်ကတော့တမှုမှာမပွင့်ဘူး။အဲတမှုတလေပွင့်ရင်တော့ကျွန်တော်တို့မသိလိုက်ဘူးလေ။ကျွန်တော်တိလောက်ကလည်းပွင့်ကိုမပွင့်ဘူး။မပွင့်တဲ့အမှုတွေပေါ့နော်အများကြီးရှိတယ်ပေါ့နော်။အဲ့ဒီထဲမှာမှဒီဒေါ်ဆတ်စုကြည်ရဲ့ဒီအိမ်မှုကဘယ်လိုပွင့်လာလဲဆိုတာထပ်ပြီးပြောတာကြည့်လိုက်အောင်နော်။အဲတရားသူရုပ်ရှင်ဘိုင်လေးနဲ့တင်တဲ့အမှုတွေကတော့မပွင့်ပါဘူး။အဲ့လိုနည်းနည်းလောက်ကြာတဲ့အခါကျတော့စစ်တပ်ကအာဏာသိမ်းတော့ခုဘတုံမင်းအွန်လိုင်းတို့ကသိမ်းလိုက်တဲ့အခါကျတော့မှအဲ့အမှုကြီးကပွင့်လာပြီးတော့ပြန်ကြားနာပြီးတော့ဘုရားဆံဦးကအနိုင်ပေးလိုက်တာလေ။အဲ့ဒီဟာကတော့ဒီမှုရဲ့ရာသွင်းချောင်းပေါ့ဗျာ။ဥောင်ဆန်းဦးကိုတမင်လုတ်ပေးလိုက်တမင်အနိုင်ပေးလိုက်တယ်ဆိုတာထင်ရှားတယ်ပေါ့နော်။ဟုတ်ကဲ့ဆရာအဲ့တော့ထူးခြားချက်နှစ်ခုကတော့ဒါနိုင်ငံခြားသားကမရွှေပြောင်းနိုင်တဲ့ပစ္စည်းကိုရယူပိုင်ခွင့်မရှိဘူးပေါ့နော်။ဒါမဲ့တစ်ဖက်ကအမွေပြော့ရယူပိုင်ခွင့်ရှိတယ်ဆိုပြီးသူ့ကိုအသာပေးလိုက်တာတစ်ချက်ပေါ့နော်။အဲ့ဒီပြောတဲ့အပေါ်မှာတော့တေချာပါပေါ့နော်။သူတို့ဒီတရားဥပဒေကိုသူတို့လိုသလိုပြန်ပြီးတော့ပြင်ထားတဲ့ပုံစံပါပဲနော်။နောက်တစ်ချက်ကဆရာကပြောတဲ့မပွင့်တော့ဘူးဒီအမှုကပြီးသွားပြီ။ပွင့်စရာအကြောင်းမရှိဘူးအင်မတန်မှဟိုယာနဲ့ချီတဲ့အမှုတွေလည်းမပွင့်နဲ့ဟာအခုစစ်ကောင်စီတက်လာမှဒါကိုပြန်ပွင့်ပေးလိုက်တယ်ပွင့်ပေးလိုက်ပြင်ကိုအနိုင်ပေးလိုက်တဲ့ပုံစံဆိုတော့ဒီနှစ်ချက်ကဒါအထူးကြားဆုံးလို့ပြောရမှာပေါ့ဆရာဆိုတော့ဟုတ်ပြီဆရာအဲ့တော့ဘုရားကတရားရင်ကတော့ဒီလေလံနဲ့ထုခွဲရောင်းချပြီးပို့ဖို့ကွန်းတော့အမိန်ထုတ်လိုက်ပြီးဒီပုံမှာအခုဒေါ်ဆန်းစုကြည်ကအကျဉ်းကျခံထားတဲ့အနေအထားလေဆိုတော့ဒေါ်ဆန်းစုကြည်နဲ့အခုအချိန်နဲ့မှဟိုသူ့ဘက်ကထုချေကွန်းပေါ့နော်ပြန်ပြီးတော့ကန့်ကွက်ကွန်းစသည်ဖြင့်ဘာတွေလုတ်ပိုင်ခွင့်ရှိတယ်လို့ပြောလို့ရမှာကြာရှိတာပေါ့ကြာဒီကြမ်းရင်းဈေးကိုစကန့်ခွင့်ရှိ
ဘာဖြစ်လို့ဆိုတော့တကယ်တန်တဲ့ဈေးနဲ့မတန်ဆတင်ထားတဲ့အခါမှာဥစွာဝယ်ပိုင်ခွင့်ရှိတဲ့လူကဝယ်လို့မရအောင်လုပ်ထားတာလေဝယ်လို့မရတဲ့ဈေးလုပ်ထားတာလေဥစွာဝယ်လို့ရတဲ့လူကဘာလို့ဖြစ်မလဲဒီအမှုမှာဆိုတော့ဒေါ်ဆန်းစုကြည်ပေါ့အဲ့အိမ်မှာနေတဲ့လူကြီးအဲ့အိမ်မှာလက်ရှိနေတဲ့လူကဥစွာဝယ်ပိုင်ခွင့်ရှိတဲ့လူဒါဥပဒေရတ်မှတ်ထားတာအဲ့လူဝယ်မရအောင်လုပ်ထားတဲ့ဈေးတွေတင်ထားတယ်အဲ့သဘောပါဗျာအဲ့ဒေါ်ဆန်းစုကြည်လာဒီအမှန်တကယ်ဒီအိမ်နဲ့ခြံကို तू ကလိုချင်နေဆိုလို့ရှိရင်ตุ้มมีได้ซี้สวยตูวะลุไม่เอาดิตุ้มมีได้ซี้โหตูก็เลยบอกมึงดีซี้หลานเนี่ยเป้สวยติดต่อบาเลยเอ้าล่ะสวยอู้ซั่ววอบายกูจม้าจิ้นต้มบาเลยอะดิโลบอกให้ตู้ไปอ่ะมาแล้วตู้มวยในซี้โหตีหน้าได้คาจ้ะတော့ไอ้นี่มาปยัตนาไอ้มากั้นกั้วอ่ะมากั้นกั้วเนี่ยตูก็ถองในมาตู้ชื่อนี่ชื่อนี่ต้องก็เตยดิเตยได้คาจ้ะတော့แล้วสู้จอยทุบท่าได้ปอกกินปอกซ่าชื่อนี่โตมุอเลอะแลชื่อนี่อ่ะบดุมันไม่ดีอูดิไอ้หลูอ่ะตู้ดองซ้าตู้เนี่ยโตกินดองออกมาดิตัวกูนตองเนี่ยตัวกูไม่เปยวุဆိုလို့ရှိရင်တော့အဲ့ဒါဥပဒေနဲ့မညီတော့ဘူးအဲ့မှာပြက်ပြီပဲအဲ့တရားရုံးကလည်းပဲကဲဘယ်နဲ့နောက်ဆုံးထားပြီးတော့တန်ကြီးစေးတည်ရင်တင်းမတင်လို့ရှိရင်တစ်ဖက်တက်သွားမယ်ဆိုပြီးတော့ဥအောင်ဆန်းဦးပြောတဲ့ဒေါ်လာ90ကိုများတရားရုံးကတတ်မှတ်ပြီးတော့ချလိုက်တာလားအဲ့လိုအမိန်ချမှုမရှိဘူးကိုစားတော့အဲ့လိုအမိန်ချလိုက်လားလို့မသိဘူးလို့ကဲဒါတော့ဘာကြောင့်တန်90ဒေါ်လာတန်90တော့မတန်မရဈေးကြီးတင်ထားတယ်လဲဆိုတဲ့အကြောင်းပြချက်ပေါ့နော်ဒီမှာပြောပြသွားတော့ပေါ့နော်အဲ့ဒီဟာအင်္ဂလိပ်ကစနစ်တကျတည်တည်ချာအလုပ်ထားတာမတရားသဖြင့်မဖြစ်စေရန်အလို့ငါတည်တည်ချာချာဥပဒေပြတ်ထားတာဒီဇာတိမှုတော့တောင်းရှိနေလည်းမကင်နိုင်ဘူးတိတ်ရှုပ်တယ်အဲ့ဒါကောင်ကအရန်အသေးစိတ်တယ်အဲ့တော့အဲ့ဒီဟာကျတော့အခုပဲပြတ်နေပြီကာယကံရှိတဲ့သဘောတူချက်မရဘဲနဲ့အမှုကဆက်သွားနေတယ်ဆိုရင်ပြတ်ပြီလေအဲ့အဲ့သဘောရှိတယ်အခုပဲဟုတ်ကဲ့ဆရာအဲ့ဒါကတော့ဒီလေလံရောင်းချမဲ့ဒီငွေသတ်မှတ်တဲ့ပုံမှာဒါဒွန်ဆက်စုကြကန့်ကွက်ခွင့်ရှိသေးတာပေါ့နော်သူ့သဘောမှာပဲသူ့လိုမရဘူးအပိုင်ဒါပဲနောက်တစ်ခါကဒေါ်ဆန်းစုကြည်ဟိုခုနကဝင်လာတဲ့ဟာကိုပြန်ပြီးတော့ကန့်ကွက်ပိုင်ခွင့်ရှိသေးလားအမှုသွားမှုလားရမအမှုလားအမှုလားတော့မရတော့ဘူးကန့်ကွက်ပြီးသွားပြီလေအမြင့်ဆုံးတရားရုံးကစုံကြီးခုံရုံးပေါ့ဗျာဦးထွန်းဦးခေါင်းဆောင်တော့အဖွဲ့ကပြန်ဖွင့်လိုက်တယ်ဆိုတော့ဟိုပြီးသွားပြီပေါ့သူကတော့မရတော့ဘူးဒီမှာပဲစကားပြောဖို့ရှိတော့တယ်လေဟုတ်ကဲ့ဆရာအဲ့တော့အခုမြို့သားညီညီရေးဆိုတာ UNG ကတော့ဒါ2022တည်းကဒီအိမ်ကိုဒါရည်ကျင်းမှုငွေနဲ့အမျိုးသားအဆင့်ရည်ကျင်းမှုငွေနဲ့အဖြစ်ဒါတတ်မှတ်လိုက်တယ်ပြီးတော့ဒါကိုလွှဲပြောင်းဥပွဲရောင်းချတာမလုပ်ရဘူးပေါ့နော်လုပ်လို့ရှိရင်ဥပဒေရအရေးယူမယ်ဆိုပြီးဒါထုတ်ထားအဖြစ်ဒါပေမဲ့အခုအခြေအနေမှာတော့ UNG နေနဲ့ကဟိုလက်တွေ့ဗားများသူလုံနိုင်မလို့ဆရာမြင်လဲဆရာ UNG နေနဲ့ကတော့သူကတော့အခုအချိန်မှာလောလောဆယ်တော့သူကအမိတ်မဲ့ထုတ်ထားတာပေါ့အဲ့ဒါမလို့ခမရတာတက္ကရှိတယ်ဒီအချိန်မှာ MNDA ကခမရသူကိုကနေမြန်မာဘလို့အမိတ်ထုတ်တယ်အောက်မိလေစစ်စိုးကလက်ထက်မှာထုတ်တဲ့အမိတ်ဟူသမားပဲဖြစ်လိုက်ပြီသူတို့အမိတ်နေတာလေအတီဖြစ်တယ်ရဆိုပြောအခင်ထုတ်ထားတယ်သူတို့ထုတ်ထားတယ်အမိတ်လားအတီဖြစ်တယ်ပြန်ထုတ်တယ် energy အစိုးကတက်လိုက်လေအဲ့တိုင်ထုတ်လို့ရတာပေါ့စစ်စိုးကလက်ထက်မှာလုတ်ခဲ့တဲ့အားလုံးကိုဖျက်သိမ်းလိုက်ပြီသူတို့ရဲ့နောက်ထပ်ထုတ်တဲ့အမိတ်လားအတီဖြစ်တယ်လို့လုံးလိုက်လို့ရှိရင်ဒါကအမျိုးသားဟိုဟာအမွေနှစ်အိမ်ဖြစ်သွားတာပေါ့သူတို့ကဖြစ်သွားတာပေါ့အဲ့ဒါဆိုဆရာတကယ်လို့လေလံရောင်းချတယ်ဆိုပါဆိုပတ်စံစီရဲ့လူကဝယ်မိလိုက်လို့ရှိရင်ตู้อนเนี่ยเฉยมาด่าอจีเจหูปฏิญาณตัดနိုင်တာဗောဗျာဟာပြဿနာတက်ုံနေမို့ပဲပတ်စာမှာဆုံးမှာဟုတ်ပါမယ်ဒါလွန်းလာလောက်တာပဲလေစင်းစိုးကနေပေါင်းနေပေါင်းပြီးလုတ်တယ်ဆိုတော့ဒါပဲနေတူတော်မှာပဲအေးအေးခံခံရအောင်ပါငွေဆုံးနေပြီအခုလိုမျိုးအိမ်ပေါ့เนาะကျွန်တော်တို့ဟိုတာဝါလင်းလမ်းရဘူဂျွန်ဆန်နေခဲ့တဲ့အိမ်ဆိုလဲပြတိုင်းလုတ်ခဲ့တယ်အခုဆိုလဲဒါဟိုလွတ်လပ်ရေးခေါင်းဆောင်ပဲဇနီးနေထိုင်ခဲ့တဲ့အိမ်ပေါ့เนาะဒီလိုတမိုင်းဝင်အိမ်တွေကကျားခုနလိုအမွေနှစ်ဖြစ်ပဲဟိုမထားတင်ဘူးလားเนาะလူမှုရေးရှုတော့အောင်ပဲဖြစ်ဖြစ်ဥပဒေရှုတော့အောင်ပဲဖြစ်ဖြစ်နိုင်ငံတော်ရဲ့အနေထားကပဲကြည့်ကြည့်ပေါ့เนาะဆိုတာမျိုးမဖြစ်တင်ဘူးလားဆရာဆရာရဲ့သုံးသက်ချက်လေးသိလိုပါတယ်အာချစ်စင်လာပေါ့ခင်ဗျားဘိုးချုပ်အောင်ဆန်းကလည်းတမိုင်းဝင်ပုဂ္ဂိုလ်ပြောသူဇနီးရလည်းပဲကဲဘိုးချုပ်ကတော်လေသူကလည်းအများကြီးပါပြီးဖြစ်လုပ်ခဲ့တာပဲနောက်တစ်ခုကသင်ကဘိုးချုပ်ကတမီးတမီးမျိုးဆက်ကလည်းခင်ဗျားနိုင်ငံနိုဘယ်ဆုရထားတဲ့နိုင်ငံအကြီးကဲပဲလေသူလည်းပဲနိုင်ငံအကြီးကဲပဲခင်ဗျတော့တဲ့နိုင်ငံတရုတ်ပြည်လိုပါလို့သွားတယ်ခြားနိုင်ငံတွေသွားလို့ရှိရင်ဒုံပြူတက်ဖွယ်နဲ့အလေးတိခံယူရတဲ့အဆင့်အကြီးကဲတရားဒီမှာဗမာပြည်လိုက်လည်းပဲအကြီးကဲမှန်သမျှအကြီးကဲချင်းတွေ့တဲ့နေရာမှာဒေါ်ဆန်းစုကြည်နဲ့တွေ့တာပဲနိုင်ငံခေါင်းဆောင်အကြီးကဲတယောက်တမိုင်းဝင်ပုဂ္ဂိုလ်တယောက်ကနေထိုင်တဲ့အိမ်ကိုခင်ဗျဒါတမိုင်းဝင်အိမ်ပေါ့ပြီးတော့ဒီအိမ်ကနေပြီးအများကြီးဒီရင်းဒီပါခေါင်းဆောင်ကြီးလှုပ်ရှားမှုတွေအလုံးအလုံးလုပ်တဲ့ဘိုင်းဝင်ဟုတ်တယ်ဘိုးချုပ်ကမျက်နှာကိုတော့ထောက်ရမှာပေါ့ဟုတ်မလားပြီးတော့ဒီအိမ်က
အစိုးရဝယ်ပေးထားတဲ့အိမ်ဥနုဝယ်ပေးထားတာလို့ပြောနေကြတာအဲ့လုံးဝမဟုတ်ဘူးကျွန်တော်ကကိုယ်တိုင်ကိုကြားသိတာဘလို့သိတာလဲဆိုတော့ဆိုင်နော်ဒီသတင်းကတကယ်ဒီပြောတဲ့ဒီတမိုင်းကတကယ်အရေးကြီးတယ်နော်ဥနုဆိုတဲ့အစိုးရဝယ်ပေးထားတာမဟုတ်ဘူးပြည်သူကဝယ်ပေးထားတယ်ဆိုတာပြပြထားပါနော်ဒီစားလေးနောက်ထောင်ကြည့်အောင်ကျွန်တော်တို့ပါလီမန်တွန်းကိုဥတန်းစိန်ဆိုတာဥနုလက်ထက်မှာပါလီမန်တွန်းဝင်မှာဥနုနဲ့ very close ဖြစ်တယ်ကျွန်တော်တို့အစည်းအဝေးတစ်ခုမှာသူကပြောသွားတာပြောတာဘာပြောလာလဲဆိုတဲ့အခါကျတော့အဲ့ဒီအိမ်ကတဲ့ဗိုလ်ချုပ်တို့ကြဆုံးတော့ဇာပနာကော်မတီဖွဲ့တယ်တဲ့ဒါဇာပနာကော်မတီဖွဲ့တယ်ပြောတော့ပြည်သူတွေကရမ်းပြီးတော့တာမန်လို့တာမန်ဝယ်မယ်ဆိုရင်လုံထုံလုံနည်းတွေကအရင်ကြတယ်ဘျူရိုကရေစီရန်တွေကအရင်အဲ့လားမလို့မြန်အောင်လို့ဥလူကနေဝင်ပြီးတော့ကဲကဲမြန်အောင်လုပ်မယ်ဆိုပြီးတော့သူကလမ်းညွန်ပြီးတော့မြန်အောင်လုပ်ပေးတာငွေကအဲ့ဇာပနာကော်မတီကအများပြည်သူပိုင်တဲ့ပတ်စံနဲ့ဝယ်တာအဲ့အစိုးရဘတ်ဂျက်တွေကဝယ်တာမဟုတ်ဘူးဥဒါဒါစနော်များပြည်သူဆိုပြည်သူရဲ့ငွေနဲ့ဝယ်ရတဲ့အိမ်ကဘယ်လောက်အရေးပါလို့လဲလို့မြင်ဥဒန်းစီကဇာပနာကော်မတီဥက္ကဋ္ဌဥက္ကဋ္ဌပြောတဲ့စကားလေပတ်ဆက်ကအဲ့လောက်ကြီးလုံးတစ်ခဲတည်းကြီးတခါလဲခင်ဗျာအဲ့အိမ်ဝယ်လာကဲလူလူပိုင်တဲ့အိမ်ပြည်သူပိုင်တဲ့အိမ်လို့ပြောပြီနော်ဟုတ်မရှိဘူးခင်ဗျာဟုတ်ကဲ့ဆရာအဲ့တမိုင်းကိုပြန်လိုက်မယ်ဆိုဒါလူလူပိုင်တဲ့အိမ်လို့ပြောရင်ဒါရမှာပေါ့ပြည်သူလူလူပိုင်တဲ့ဟုတ်တယ်လူလူပတ်ဆက်နဲ့ဝယ်ထားတာဒါအမရပိုင်ဒီကဆောက်ဦးလားသူ့အောင်ဆန်းဦးအနေနဲ့ကတော့အဲ့လောက်လောဘရှိတယ်လို့တော့မထင်ဘူးသူ့မှာလည်းပျော်ပါးတွေဝင်းနေတယ်ပူနေပုံရပါတယ်အဲ့ဒါကြောင့်မလို့သူကဒီလိုကတ်တီကဖက်တွေလိုက်ပြီးတော့လုံလာဘူးဟိုဦးအောင်ဆန်းဦးကိုမြစ်တရက်ခံနေတာတော့ကျွန်တော်လေးစားပါတယ်ဟုတ်လားဦးအောင်ဆန်းဦးတကယ်ချင်းကိုကျော်တင်ဆိုတာကျွန်တော်လည်းရင်းနှီးပါတယ်သူဟိုကိုကျော်တင်ကသူ့ကိုဆဲတယ်နိုင်ငံမမနိုင်ငံရေးကိုဝင်မလုပ်ကောင်းလားဆိုတော့သူကပြောတော့မင်းနှမမှာမင်းတိုင်းပြည်အတွက်ဝင်လုပ်သေးတယ်เนี่ยบ่ามรู้กูมีอลากองมั้ยสุตรุอ่ะยุ้มมาจ้องมาสุล่ะอดุตะเข่าล่ะรู้เปาะเลยจ้ะตับปုံเลยสิเลยจ้วยเนี่ยไอ้ตาเนี่ยตูอ่ะอเมริกันเอาตัวกูจอดิ้นสิโซซาเปลี่ยนล่ะเลยจอดิ้นเองก็มิ้นถิ่นตรุหมดป่าวงาตะนิดจ้าลูกสิตุ่ยมาบาตูอ่ะดิโลเปลี่ยนแน่เลยจ้ะไอ้สาเลยสิเลยอ๋องซ้ําอูสุพี่อ๋อตูอ่ะไอ้ไส้แตกเลยสิอู้มั้ยสุยหมดตูกูจอดิ้นก็เปาะดุไอ้สาเลยเลยทอดทาพี่อ๋อเนี่ยนิดน่ะใต้นิดน่ะเลยสุเลยดอนซ้ําสุจีสิมาตูอนิเนี่ยตีเยวินหมดเปียดาต๊องสู่บ่เปียတော့ဆိုလို့ရှိရင်မလဲရောစရာမရှိနိုင်ဘူးလို့ကျွန်တော်တို့ထူယူဆတယ်ပေါ့အဲ့လိုနည်းနဲ့ဆိုရင်တိုင်းပြည်ကလည်းဓာတ်ရုခေါ်မယ်သူလည်းကောင်းတယ်တမိုင်းလည်းကောင်းတယ်အားလုံးကောင်းမယ်အားလုံးလည်းဝန်တာကြပါသူလည်းတမိုင်းကောင်းသွားမှာသူလည်းတမိုင်းအရန်ကောင်းသွားမှာအဲ့တော့ဒီစကားစဘယ်လိုမျိုးဆက်ပြီးတော့လုပ်အောင်လဲဆိုတော့ကျွန်တော်တို့စောင့်ကြည့်ကြတာပေါ့နော်မတ်လထဲမှာတို့လေလံတင်ရောက်ချမယ်ဆိုတော့ဘယ်သူဝယ်ကြမလဲဘယ်လိုဖြစ်ကြမလဲဆိုတော့စိတ်ဝင်စားစရာကောင်းပါတယ်နော်တန်90ဆိုတဲ့ငွေကနည်းတာတော့မဟုတ်ဘူးနော်ဟုတ်ကဲ့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနော်ကျွန်တော်တို့နောက်တဲ့တဲ့ဘုံနဲ့ပြန်တွေ့ကြတာပေါ့နော်အားလုံးပဲ God bless you all